မင်္ဂလာပါရှင် Story House မြန်မာ YouTube Channel ကနေကြိုဆိုလိုက်ပါတယ်။ကျမတို့ရဲ့ Channel ကနေပြည့်အမှန်တရေဇလံများနဲ့စိတ်ဝင်စားစရာအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေရဖြစ်လို့ Channel လေးကို Subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ရှင်။ Like and Share လေးပြုလုပ်ပေးဖို့လည်းတောင်းဆိုချင်ပါတယ်ရှင်။တဝဲမြို့နယ်မှာကျမမမန်းသာတဝဲမြို့ဟာတနင်္လာရီတိုင်းအတွင်းရှိထီရှားတဲ့မြို့တစ်မြို့ပဲဖြစ်ပါတယ်။၎င်းမြို့အားအုတ်အော်အော်သည့်တဝဲတီးဟုသောအမှတ်အသားရတကရိတ်1136ခုနှစ်တွင်မြို့သားဦးနေလာဆိုသူသည်မြို့ဟောင်းတကရာမြို့မှတဝဲတိုင်းတာယာဝတီမြို့ကိုစတင်၍တည်ထောင်ခဲ့ကြောင်းထို့နောက်ရွှေတောင်မြို့သားမင်းရှင်စောကဆက်လက်အုပ်ချုပ်ကတာယာဝတီမြို့မှအခြေဘက်၃မိုင်ခန့်အကွာပေါက်တိုင်းချောင်းအနီးရှိပေါက်တိုင်းကြီးရွာရွှေတောင်ကြီးရွာကြောက်ရက်ကွာမော်ဝါယခုဝမ်မော်ရွာတို့တိုင်းစိုးမိုးအုပ်ချုပ်ကရွှေတောင်စားစီရီတော်ကြီးကိုတည်ထားခဲ့သည်ဟုဆိုသည်ပေါက်တိုင်းရွာမှ၆ပါလုံးခန့်အကွာတွင်မောင်ဝရွာရှိ၏၎င်းမောင်ဝရွာ၏ဖိုးလာဆိုသောလူကျော်လက်လက်လူရွယ်ကောင်းတဦးနေထိုင်ခဲ့ပြီးပင်ကွန်းခေါ်ပင်ကွန်းရွက်များစိုက်ပျိုးကုစုရောင်းချခြင်းဖြင့်မိခင်ကြီးကိုပြုစုလှုပ်ကြွေးလျက်ရှိ၏ဒေသထွက်ကွန်းတွင်အုံကိုနှင့်ပင်ကွန်းဟု၍နှမျိုးနှစားရှိရာတောတာအတွင်တစ်ပင်ကြီးများပေါ်သောနွယ်တက်ပေါက်လျှောက်သည့်ငရုတ်ကောင်းရွက်နှင့်ကက်စင်စင်ကွန်းရွက်ကိုပင်ကွန်းသို့မဟုတ်ပြေကွန်းဟုခေါ်သည်ဥယျာဉ်ချက်များအတွင်လုံးပတ်ထွာဆိုင်ရှိ၍ငါးတောင်၆တောင်မြင့်စိုက်တူထားသည့်တိုင်များ၏ခြေရင်းတွင်ပြိုးပင်ဆိုင်ကစိုက်ပျိုးထွက်ရှိသည့်ကွန်းကိုအုံကွန်းဟုခေါ်သည်တဝဲတရက်ချောင်းမြို့နယ်ပန်းတော်ရွာအပိုင်း၌အဆိုပါအုံကွန်းစိုက်ပျိုးထွက်ရှိရာရွာတရွာရှိပြီး၎င်းရွာ၏အမည်မှာကွန်းအုံမော်ရွာဟု၍ဖြစ်သည်ဖိုလာသည့်ပေါက်တိုင်းရွာမှမမန်းသာဆိုသူမိန်းကလေးတဦးနှင့်မြတ်တာတဝင်းချစ်ခင်လျက်ရှိကြသည်ဖြစ်ရာညစဉ်လိုလိုပြီးတဝဲဒိန်းတန်တချင်းတစ်ပုတ်ကိုပလွေဖြင့်မှုန့်လျက်ချစ်သူမမန်းသာစီတို့တွားရောက်လေးရှိ၏မမန်းသာဤမိဘများကလည်းဖိုးလာနှင့်မမန်းသာတို့ကိုသဘောတူသည်ဖြစ်သည်ဖြစ်ချစ်သူနှစ်ဦးတို့ဤဘဝမှာပျော်ရွှင်စရာနေရန်များသာဖြစ်လေသည်တခါသောဆောင်းရာသည့်ကာလဖြစ်သည်နှင့်အညီပေါက်တိုင်းရွာအရှိဖြားမှတန်ငါတဲ့အချို့သည်အေယာမငါးလင်ပန်းငါးကြီးတကောင်ကိုဖန်စီရရှိခဲ့ကြလေသည်ထုံငါကြီးအားခုတ်စင်ပိုင်းဖြတ်ကရွာရှိလူများအားဝင်းငါချင်းချက်ပြုတ်ကြော်လောစားချင်းပြုတ်ကြပြီးနောက်ပူရှန်တီတို့ကိုလည်းရက်ရှိခံရန်အိုးတွင်အချင်းတိတ်ထားခဲ့ကြလေသည်ထုံမှနောက်တရက်တော့အခုညနေနေဝင်းတရောအချိန်တို့ရောက်တော့ပေါက်တိုင်းရွာမှလူတို့သည်ချောင်းထဲမှဒီရီတိုးတန်များနဲ့အတူစူစူညံ့ညံ့အတန်များကိုကြားကြရလျာလူတချို့ကချောင်းစီတို့တွားရောက်ကြည့်ရှုကြသည်တွင်၎င်းတို့ဖန်စီရမိလာခဲ့သည့်ငါးလင်ပန်းကြီးငါးထက်ပို၍ကြီးမာသောငါးလင်ပန်းငါးကြီးတစ်ကောင်ကိုရည်ထဲမှဝုန်းကနေခုန်ထွက်လာကရည်ထဲသို့ပြန်လည်ငုံရှိုးပျောက်ကွယ်သွားသည်ကိုမြင်တွေ့ခဲ့ကြရလေသည်။နိုင်ဝက်ခန့်ကြသောချောင်းအနီးမှလူများရွာသို့ပြန်လာခဲ့ကြလေသည်။ထိုနမိတ်ဖြစ်ပေါ်ပြီးနောက်ရက်မှစ၍ပေါက်တိုင်းရွာတွင်ငါးလင်ပန်းသာစားတောက်ခဲ့ကြသူများဝမ်းပြက်ဝမ်းလျှော်အော့အန်သည့်ကာလဝမ်းရောကအကြီးကျယ်ဖြစ်ပွားလာကငါးလင်ပန်းစားသူတယောက်မျှမကြံအောင်ပင်တည်ဆုံသွားခဲ့ကြလေသည်စားတောက်ခြင်းမပြုသူများသည်လည်းထိုကာလဝမ်းရောကဆိုကြည်ကုန်ချောင်းရုံထိန်လန်ကအချားရွာများသို့ရွှေ့ပြောင်းကုန်ကြသဖြင့်ပေါက်တိုင်းရွာကြီးသည်ရွာပြက်ကြီးအဖြစ်ကျန်ရစ်ခဲ့လေတော့သည်ထို့သောကာလဝမ်းဖြစ်ကတည်ဆုံသွားကြသူတို့တွင်မောင်ဖိုးလာဤချစ်သူမမန်းသာနှင့်တကွာမိဘဆွေမျိုးများပါဝင်သွားခဲ့ကြတော့လေမောင်ဖိုးလာမှဥယျင်ကြီးရွာသို့ကွန်ကူသွားရင်ညအိမ်နေတဲ့ဖြစ်မသိရှိခဲ့ရပြီထို့ကြောင့်ဦးရင်ကြီးရွာမှပြန်လာပြီးနောက်ပလွေကလေးကိုကိုင်းကချစ်သူရွာကိုသွားမိအပြုတွင်မိခင်ဖြစ်သူကမမန်းသာတို့ရွာမှလူအများတည်ဆုံကုန်၍ရွာပြက်ကြီးဖြစ်နေကြောင်းပြောတော်လဲမောင်ဖိုးလာကယုံကြည်မှုမရှိပဲ၎င်းပြန်လာစဉ်ကပင်ထိုရွာကြီး၌မိများလင်းထိန်နေသည်ကိုတွေ့မြင်ခဲ့ရသည်ဟုဆိုကဇွတ်ထွက်လာခဲ့လေ၏ထိုရွာသို့ရောက်တော့ရီးစားဖြစ်သူမမန်းသာမှမောင်ဖိုးလာဤပလွေတံကိုကြားရသဖြင့်အိမ်တွင်မပြတ်မိထုံးလျက်ဖြင့်ထိုင်ဆောင်နေလေသည်။မောင်ဖိုးလာကအခါတိုင်းလိုပင်ချစ်သူမမန်းသာနှင့်တွေ့ဆုံကချစ်စကားကြိတ်စကားများပြောဆိုနေခဲ့လေ၏။သို့သောအချိန်နာရီကြာလာသည်ရှိသောမမန်းသာမှာတာရှည်စွာရုပ်တွင်ပြောင်းလဲဟန်ဆောင်နေခြင်းကမတတ်နိုင်တော့ပေ။ကြက်တစီမျိုးတို့ဤတဘာဝရုပ်တွင်မျက်လုံးပြူးချိန်ပါးစပ်ကျဲဖြင့်မဖွဲမရကြောက်စရာရုပ်တွင်ကြီးပြန်လဲပေါ်ပေါက်လာခဲ့လေ၏။ထိုအခါမှပင်မောင်ဖိုးလာမှမိခင်ပြောစကားမှန်နေပြီကိုသိရှိရကခေါင်းနှစ်ပန်းကြီးလျက်
ตีมันแล้วจังหวะตัวรอดเพ่ไปเลยก็จับปอมาเอาตัวไปชาร์ลีย์ก้าวหันสองก้าไอ้ปอมาเส้นพีลากันยาลีรออีมังพูลาอีน่าตัวแม่แม่ตากาเลยทัชเช่มากว่าเขาตลาดจีทันเลยไอพีไล่ไปเลยทีพี่ยาแต่ตาที่สองดีมังพูลาเลยลูดี้จอมยันตีพ่อมาเต็มเป็นอีอาจารย์ไหนวิ่งเอาปงอันเนียลีอีแม่แม่ตามาจะตัวอีตบ่าวปิงโก้โชว์เต็มพีพ่อมาเต็มจอดเรนตัววิ่งเอาเจมมาพิวนายไป ดอสเซม่าตาลีมังพูลาอ่ะทว่าเกะทว่าเกะหูยตาและเย่คอนิกยาเลยดีอีโดพี่อาจารย์จ้าตัวแม่แม่ตามาตาเชมาเศร้าไหนหนอไปแล้วก็ฉันอยู่ลาดีเข้าตลาดจีโก้ช่วยเลียเพียบเปลี่ยนเลยทว่าตัวลีรออีจะมาแม่ตาทว่าตัวรอมาเป็นมังพูลาเลยพ่อมาตีรอมาทว่าเองตัวอภินิยาเลยอีเองตัวยาวตัวอาจารย์มาพี่ตีไปเอ็มเอ็มเอหูอ่อยเองไอ้ฮัตตัวเลช่ากา ตรีมีมีตัวลีรออีมีเกณฑ์ดีมาตาพี่ตัวแม่หมกในในเปียจีแม่หมกในในเปียจีพยากรณ์นอนในแม่แดมยาชุดเจมพีและตลอดพิสูจน์กูตากาแนวตันเอรีไปย้อนกาเสียก่อเหตุกูตากยาลีโถใช่มาสายรีจะเวียนมิวเนตรีตามมากระตันนิหายจะได้ลงนี้มาเลมยัยจะเท่าไหมซาดิมิวมีนายบ้าพ่อมาเต็มเปียมยาโก้แกโยกันเนจะสิปิดตาแต่เย่จะ สาเหตุมาการสู้ว่าเสียงยามะกากเวียนลงอ่ะยาสวาใส่เปลือกแก่จ่าเลยดิทุกข้าจีเยี่ยมยาเลยและกล่าวหลักๆหุยดิสิตเยี่ยมยาเจ้าอยู่เสียงอ๋อเหรอเอ็นที่เยี่ยมยาโก้พ่อมาเต็งอคาลาโตเพ่จะเพียงเพียงใช่หนักก้าโจทุลิชิจ่าจังตียาเลยดิพ่อมาเต็งเอพีสู้ปาดิขยายชวนสิกาโตโกเลใส่เปลือกแก่จ่าอีจะมาแม่แม่ตากะมังพูละอ่ะทลาเกะทลาเกะหุและเย่คอนยาดิ จะคู่อาคาและแยกเปลี่ยนยาหุ่ยละก็ปลุยเนื้อจูมังพูละช่างปีเกียร์พ่อมาติงโดนในยานัยปลุยช่างยาพี่บอลาดีหุ่นละก็ฉันได้ดันเปียโซในจ่าเซเบียนเพลิดิ้งทางกุยางาสักคนเอากระลาชื่อว่ามาเกเซมาเสียจีช่วยเวอีปลุยช่างวิจูมากังโนดเจสเซจิมเพียบาดี